အာလုံးမင်္ဂလာပါကျွန်တော်တုဒ္တာဆန်ပါယနေ့ခေတ်မှာအိနောင်ပြူပီကာမကွာရှင်းပြတ်စဲသွားကြရတဲ့လူပြည်များပြားလာတာကိုတွေ့ရပါတယ်ဗေဒင်ပညာအရပြောရရင်အိနောင်ဘက်ဟာရွေးချယ်မှုမမှန်ကန်ခဲ့ရင်အခုလိုမျိုးကွာရှင်းပြတ်စဲမှုတွေဖြစ်စေတတ်ပါတယ်ဒီလိုပြောလိုက်တော့ဗေဒင်အယူဆအကိုလက်မှတ်ထန်တဲ့လူတွေကဘာဆိုင်လို့လဲကွာအထိုက်အပြေမရှိပါဘူးဒီလိုမျိုးတွေထင်ကောင်းထင်သွိုင်းနိုင်ပါတယ်ဒီတော့ကျွန်တော်အ유ဆုံး သိပ္ပံနည်းကျအထောက်အထားတွေကိုကျွန်တော်အရင်ဦးဆုံးထည့်သွင်းရှင်းပြထားပါမယ်။ဗီဒင်အယူဆကိုခဏထားလိုက်။လက်တွေ့အယူဆအရာအင်နာရှင်နယ်အူဟာတူနှစ်တူအထွေအကြံအကျင့်စရိုက်လုတ်ဆောင်မှုစတဲ့အခြေခံအချက်လက်တွေကွာခြားနေမဲ့ဆိုရင်နားလည်မှုတွေဟာလွဲချော်မှုအကြောင်းဖြစ်လာနိုင်ပါတယ်။နားလည်မှုတွေမရှိကြတော့ဘူးဆိုရင်ညှိနှိုင်းရခက်ခဲပြီးတော့ကွဲကွာကြားဖို့အကြောင်းတွေပ han လာနိုင်ပါတယ်။ဒါကြောင့်ဒီလိုဖြစ်ရတဲ့လဲဆိုရင် အသွင်တူဥပရေတာကိုသူတို့နားမလည်ထားကြလို့ပါလူတော်တော်များများကပြောလို့ရှိပါတယ်ငါတို့နှစ်ဦးဟာစိတ်ချင်းသဘောထားချင်းယဉ်တူပါပဲတဲ့သူ့ใจကိုใจကိုလည်းနားလည်ကြတယ်တဲ့အချို့ကလည်းအသွင်တူလို့ခြင်းသူဖြစ်တယ်လို့တောင်မာယူပြီးတော့ယူဆနေတတ်ကြပါတယ်နောက်ဆုံးအဲ့ဒါလို့တူပါတယ်လို့ပြောပြောနေကြတဲ့သူတွေလည်းကိုွဲကွာကုန်ကြတာပါပဲဒါကြောင့်အသွင်တူဥပရေတာကိုကောင်းကောင်းနားမလည်ကြဘူးဆိုရင်ဒီအခြေအနေတွေဟာဖြစ်ကောင်းဖြစ်လာနိုင်ပါတယ် ပြီးတော့စိတ်အကြိုက်နဲ့ဓာတ်အကြိုက်ဆိုရဲသဘောတရားကလည်းသူတို့နားမလည်ကြလို့ပါလူတွေပြောပြနေကြတဲ့စိတ်တတ်ဆိုရဲသကလုံးရာစိတ်နဲ့ဓာတ်ဟာမတူညီနိုင်ပါဘူးစိတ်အကြိုက်နဲ့ဓာတ်အကြိုက်ဆိုတာရှိပါတယ်စိတ်ချင်းတူတယ်လို့တန်မာအဖြစ်ထင်ရပေမဲ့တကယ်တမ်းခွဲခြားကြည့်မယ်ဆိုရင်စိတ်ချင်းတူရလားဓာတ်ချင်းတူရလားဆိုတာအရင်ခွဲခြားတတ်ဖို့လိုပါတယ်ဒီကြောင့်မို့တော့ကျွန်တော်ဘရီအိုဖိုင်းတစ်ခုမှထည့်ပြီးတော့ရှင်းပြခဲ့ပြီးဖြစ်လို့ထပ်ပြီးတော့ကျွန်တော်မရှင်းပြတော့ပါဘူးဒီဘရီအိုမှာတော့ အသွင်တူဥပရိတာအကြောင်းကိုတော့ကျွန်တော်ဦးစားပေးရှင်းပြကြပါမယ်။ဗေဒင်ပညာမှာလူတစ်ယောက်နဲ့တစ်ယောက်ဟာစိတ်အသွင်ပြင်းချင်းဘလောက်နီးစပ်ပြီးတူညီနိုင်မလဲဆိုတာကိုအသေးစိတ်တွက်ချက်နိုင်တဲ့နည်းလမ်းတွေရှိပါတယ်။အဲလိုတွက်ချက်ကြည့်မှဆိုရင်မိမိနဲ့မိမိအိမ်တော်ပဲဟာဘယ်အတိုင်းအတာအထိစိတ်တူကိုယ်တူဖြစ်နိုင်မလဲဆိုတာကိုကောင်းကောင်းကြီးသဘောပေါက်နားလည်သွားထိုင်ပါတယ်။ဒီလိုသဘောပေါက်နားလည်ထားမှဆိုရင်အိမ်တော်ပြုသည်မပြုသည်ဆိုတာကိုပါတခါတယ်နားလည်သဘောပေါက်သွားမှာဖြစ်ပါတယ်။ဒါကြောင့်ဗေဒင်ပညာဟာလူတစ်ယောက်နဲ့တစ်ယောက် ဆိတ်ချင်းဘလောက်နီးစက်မှုရှိမယ်ဒီလိုနီးစက်ထားရင်ဘလောက်အတိုင်တာအထိအဆင်ပြေမယ်မီးစက်ခဲ့ရင်ဘလိုတွေဖြစ်လာမလဲဆိုတာကိုတိုင်တာကြည့်ရင်ရမျိုးမျိုးဖြစ်ပါတယ်ဗီရမညာရနီးလန့်အမျိုးမျိုးရှိပါတယ်အရင်ဆုံးကျွန်တော်မဟာဘုတ်နီးရမိတ်ဆွေတို့ကိုအရင်ရှင်းပြပါမယ်ဒီတော့မဟာဘုတ်အတွက်နီးကိုကျွန်တော်ပရီဖိုင်တခုမှဒါရှင်းပြခဲ့ပူပါတယ်အဲ့ဒါကိုတော့မိတ်ဆွေတို့ဘာသာပြန်ပြီးတော့ရှာဖွေလေ့လာပါဒီမှာတော့ကျွန်တော်ကဆော့ဖ်ဝဲလေးကိုတောင်းပြီးတော့မဟာဘုတ်ကိုတန်းပြီးတော့ကျွန်တော်တို့ဝင်အဖြစ်ထူလိုက်ပါမယ် အာဒီ software တုံးထားမှဆိုရင်မိတ်ဆွေတို့ဒါမြင်မြန်ဆန်ဆန်တွေ့ချက်နိုင်ပါပါဒီ software ကတော့ကျွန်တော်အနေနဲ့ရောင်းတဲ့ software ဖြစ်ပါတယ်မိတ်ဆွေတို့နေနဲ့ log in တော့ဝယ်ယူမှရပါလိမ့်မယ်ဘယ်နေရာမှမမှကျွန်တော်တင်မထားပါဘူးကျွန်တော်စီမံတာတိုက်ရိုက်ဝယ်ယူနိုင်ပါတယ်ဒီတော့အရင်ဦးဆုံးမိတ်ဆွေရဲ့ model kit ကိုဒီနေရာလေးမှာကျွန်တော်တို့ထားပြီးတော့ဒါတွေ့ပေးရပါမယ်အဲ့တော့ကျွန်တော်ကဥပမာအပြင်အာတရက်3990ဆိုတဲ့လူတစ်ယောက်ကိုနမူနာထားပြီးတော့ကျွန်တော်တို့တွေ့ကြည့်မယ်သူဟာ တဲနာသားလို့အဖြေတွေ့ပါတယ်။ဒါယောက်ျားလေးဖြစ်နိုင်တဲ့မိန်းကလေးဖြစ်နိုင်တဲ့ဒါကျွန်တော်နမူနာပေးတာ။အဲ့တော့တဲနာသားလားတဲနာသမီးလားဒါကြိုက်တဲ့အနေထားထားပါ။ဒါမှမဟုတ်ကျွန်တော်တို့ဒီကေတွေ့တဲ့အခါမှာမိန်းကလေးတွေကိုဦးစားပေးတွေ့ရင်ပိုကောင်းပါတယ်။ယောက်ျားလေးတွေတွေ့လည်းတွေ့လို့ရပါတယ်။သို့တို့လည်းပဲကျွန်တော်တို့ကတွေ့ရို့အရင်မိန်းကလေးတွေကိုဦးစားပေးပြီးတော့တွေ့ပေးပါတယ်။ဘာကြောင့်လဲဆိုတော့မိန်းကလေးတွေဟာအိမ်တော့ပြုမှားတော့ယင်မှားတော့တလို့ဘဝမှာအခက်ခဲတွေအများစွာရှိနိုင်ပါတယ်။ယောက်ျားလေးတွေ့ကတိတ်ပြီးတော့ data မမှုလောက်ဘူးလို့ကျွန်တော်ယူဆပါတယ်ဒါမဲ့လည်းပဲရောက်ကြလိအဲ့အတွက်လည်းပဲဒီနည်းကိုပဲသုံးပြီးတော့ဒီပုံစံတိုင်းမဲ့တွေ့သွားမှာဖြစ်ပါတယ်အဲ့တော့ဒါကိုကျွန်တော်တို့တဏ္ဍာသမီးလို့ကျွန်တော်တို့ခဏမြင်အောင်လိုက်ရအောင်တဏ္ဍာသမီးလို့ယူဆကြပါဆိုအဲ့တော့ဒီ software အရာဆိုရင်ကျွန်တော်တို့ဟောရီနေရာမှာရှိတဲ့မဟာဘုတ်ဟာဒါအဓိကပေါ့နော်ကြည့်ရမယ်မဟာဘုတ်ပါဒီမဟာဘုတ်အပြင်ကိုဟောရီ output မှာရှိတဲ့ဟောရီ နမခရတိုင်စင်တော့ပါကျွန်တော်တို့ကြည်ပေးရပါတယ်တကယ်တော့ဒီမဟာဘုံနဲ့ဒီနမခရတိုင်နှစ်တိုင်လုံးဟာဒါဘယ်တိုင်မဲကြည့်ကြည့်တူတူပါပဲတူပါပဲဆိုတော့ကျွန်တော်တို့တော့ကတော့တူတယ်နဲ့မိတ်ဆွေတို့ကတော့နည်းနည်းလေဒါအမြင်ချင်းမတူဘူးဖြစ်နိုင်တယ်အဲ့တော့မိတ်ဆွေဟာအခုဒီဇာတာရှင်ဖြစ်နေခဲ့တယ်ဆိုရင်ကျွန်တော်တို့ဘယ်နေရာဥစားပြီးကြည်မလဲဆိုတော့ဟောဒီနမခရတိုင်ရဲ့ဟောဒီအောက်ဆုံးမှာရှိတဲ့ဂျိုနှလုံးကိုမိတ်ဆွေတို့ကြည်လိုက်ရင်ရပါပြီအခုဒီဇာတာမှာတစ်ဆိုတော့တနင်္ဂနွေဂျိုနဲ့ တုံညာဆိုတဲ့စနေကျူနှစ်ခုကိုပြထားပါတယ်။ဒါကြောင့်ဒီဇာရာရှင်ဟာတနင်္ဂနွေသားဒုံဟောစနေသားကိုအိမ်အောင်ပဲအဖြစ်လက်ထပ်လို့မရပါဘူး။ယူလို့မရပါဘူး။အဖြစ်ရရှိနေတာပဲလွယ်လွယ်လွယ်ပါတယ်။ဒါပေမဲ့ဇာရာမမဆိုဒီတိုင်းပဲကြည့်မယ်။ဒီတိုင်းပဲဟောလို့ရတယ်။ဒီတိုင်းပဲတုံသက်သွားမယ်။ဒါဟာမဟာဘုတ်ပညာပါ။အရန်လွယ်ပါတယ်။ခက်ခဲမရှိပါဘူး။တကယ်လို့မိ쇠ကမဟာဘုတ်မှာပဲကြည့်မယ်ဆိုရင်ဟောရီဌာနနှစ်ခုကိုကြည့်ရမှာပါ။ဘင်္ဂဌာနနဲ့ပူဋိဌာနလို့ခေါ်ပါတယ်။ဘင်္ဂဌာနမှာစနေကျူရှိပြီးတော့ ဥတိဌာနမှာတန်ုံနေကြရှိပါတယ်။ဒါကြောင့်တန်ုံနေသာသမိစနေသာသမိဟာယူလို့မရတဲ့အနေအထားရှိရဲဒါအိမ်ောင်ဘက်တွေပါ။အဲ့တော့အင်္ကာဟောတချို့ဟာမဟာဘုပ္ပညာမဟောရီအင်္ကာကိုမန္နနာအဖြစ်နဲ့ကြည်ပြီးတော့အင်္ကာဟောလို့တချို့မေးကြတယ်။ဒါလည်းပဲထည့်ပြီးတော့ယူဆခြင်းယူဆပါဘော။ဒါမှမဟုတ်ကျွန်တော်အနေနဲ့အတိအကပြောချင်တာကဟောရီဌာနမှာရှိတဲ့ဂျိုးနှလုံးဟောတာအတိအကကြည်ပါ။အဲ့ဒီဂျိုးနှလုံးဟာမိ쇠ရဲ့အိမ်ောင်ဘက်မဟုတ်ပါဘူး။ အဲ့လိုလူမျိုးမျိုးမိတ်ဆွေဟာအိမ်အောင်ဘက်ဖြစ်ယူထားမှာဆိုရင်အိမ်အောင်18၆ပါနည်းတင်ပါတယ်အိမ်အောင်18၆ပါဆိုတာကိုတော့ကျွန်တော်ဒီမှာမရှင်းပြတော့ပါဘူးအာဆိုးတဲ့အချက်6ချက်လိုပဲမှတ်ထားပါကျွန်တော်အနေနဲ့ဗီယိုဖိုင်းတအားရှေ့သွားမှာဆိုလို့သိပြီမရှင်းပြခြင်းတည်ဘူးဒါနောက်နောက်ဗီယိုဒီမှာတော့ကျွန်တော်ထည့်ပြီးတော့ရှင်းပြပြီးသွားမယ်ဘာလို့ဒီနေ့ကျွန်တော်ရှင်းပြမှာနက်နက်လေးများနေတယ်ဒါကြောင့်ဗီယိုဖိုင်းတအားရှေ့သွားမှာဆိုလို့ဒီချက်ကိုတော့ခဏထားခဲ့လိုက်မယ်အဲ့တော့မိတ်ဆွေတို့နားလည်ထားမှာဘယ်မဟာပုဇာတာမှာဖြစ်စီ केवी महाभौव पे တွေ့တက်တယ်ဆိုရင်ဟောဒီ빙가ဌာနနဲ့ပူတိဌာနကိုဒါအိမ်အောင်ပဲအဖြစ်မရွေးဖို့အတွက်မှတ်ထားပေးရမယ်ဒီကလေးတော့ကျွန်တော် software တုံးနေတာဆိုရင်တော့ရှင်းတယ်ဟောဒီနာမခရတိုင်ကအောက်ဆုံးအလုံးနှလုံးဖြစ်တဲ့ဂျိုးနှလုံးကိုမေစုလို့ရှောင်ပေးရမယ်လို့သိရမယ်အဲ့တော့ပို့ပြီးသဘောပေါအောင်ကျွန်တော်နောက်ထပ်ဥပမာတစ်ခုနဲ့ထပ်ပြီးတော့ပြင်မယ်အဲ့တော့9ရက်3လ1993မှာမှုရဲ့ အာ main ခလေးတယောက်ဆိုပါစို့သူဟာပါနေသားသမီးလဲကျွန်တော်တို့ကြည်လိုက်မယ်သူဟာတောက်ကြပါတကယ်တော့နေသားသမီးရယ်မကြည့်လဲရပါတယ်တကယ်အရေးမကြည့်ပါဘူးကျွန်တော်တို့ကြည်ရမှာဒီတိုင်စင်ကိုပဲကြည်ရမှာပါခုဒီမှာလဲပဲတိုင်စင်တစ်ခုကျွန်တော်တို့တွေ့ရမယ်ဒါမဟာဘုတ်တိုင်စင်ဒါဟာတွေ့ရေနမခရတိုင်စင်အဲ့တော့ဒီမှာဆိုရင်တော့ကြည်ရတာမေဆိုလိုသဘောပေါက်သွားပြီလို့ထင်ပါတယ်ဟောဒီဌာနမှာရှိတဲ့ဂျိုးနှလုံးဘယ်သူဟာရှောင်းရမှာပါအဲ့တော့ဒီဇတာရှင်အတွက်အဓိကရှောင်းရမယ့်ဂျိုးနှလုံးဟာ လေးလို့ပြထားတဲ့ဗௌထုရေ၊သုံးလို့ပြထားတဲ့အင်္ကာရေ။ဒါကြောင့်ဒီဇာတာရှင်ဟာဗௌထုသာသမိ၊အင်္ကာသာသမိကိုသူ့ရဲ့အိမ်တော်ပဲ့အဖြစ်မယွေးချေတဲမှာအောင်။ရှောင်းရမဲ့ဂျူတွေပါ။ရှောင်းရမယ်၊ရှောင်းဖို့ရှောင်းရမယ်။မရှောင်းလို့ယူမိတယ်ဆိုရင်တော့ဒါအဘဆရာကြီးမင်းတကာပြောသူလိုပဲ။တပ်ပေတတ်တာကမက်တကာပါ။ဘာကြောင့်လဲဆိုတော့ဒီအနေထားဟာအိမ်တော်ကြီးကိုဒါတာယာမှုမရှိအောင်ဖန်တီးတတ်တဲ့အနေထားတွေပါ။ဒါတော့မဟာပုပ္ပဉာဏပြောလိုက်တာပါ။ ရမ်းလွယ်တဲ့အတွက်ကျွန်တော်ထပ်ပြီးတော့ဥပမာမပေးတော့ပါဘူးမိတ်ဆွေတို့ဒီဥပမာနှစ်ခုနဲ့တဘောပေါက်တော့ပြီးလို့ကျွန်တော်ညွှန်လင်းပါတယ်တဘောမပေါက်သေးရင်ဒါကျွန်တော်ရဲ့ဒီဗီဒီယိုဖိုင်အောက်မှာ comment channel ထားလို့ရပါတယ်အဲ့တော့အသွင်တူဥပဒေသားဆိုတဲ့အကြောင်းအရာကိုကျွန်တော်ကမိတ်ဆွေတို့ကိုပို့ပြီးတော့နားလည်အောင်ဆေးခြင်းတယ်အသွင်တူဥပဒေသားဆိုတာဘာလဲဘယ်လိုတွက်ရတာလဲဆိုတာကိုကျွန်တော်ငန်းပိတဲ့နိမ့်တဲ့နဲ့လည်းထပ်ပြီးတော့ပြခြင်းပါသေးတယ်အဲ့တော့ငန်းပိတဲ့နိမ့်ရဥပဒေသားတွေကိုတဆင်ချင်းဘယ်လိုလုပ်ရမလဲဆိုတာကိုကျွန်တော်ပြောပြပေးမယ် အစင့်တိုင်းမှာလေကျွန်တော်တိတိကျကျရှင်းပြပေးသွားမယ်မိတ်ဆွေတို့အနေနဲ့ရှုပ်ထွေးမှုမရှိစေချင်ဒါဂိူးတဆိုင်လေးနဲ့ဘောနော်နားထောင်ပြပို့လိုပါတယ်အစင့်တဇာတာရှင်နှစ်ဥလုံးဟာနှလုံးသားစန္ဒဂဏန်းချင်းတူညီနေမဲ့ဆိုရင်နှစ်ဥသားမှာအကောင်းနဲ့ဆွဲဆောင်မှုကိုဖြစ်စေမှာပါဒါအပြင်ဘဝကဏန်းကပါတူညီနေမဲ့ဆိုရင်တကယ့်ကိုလိုက်ဖက်တဲ့အတွဲလို့သတ်မှတ်နိုင်ပါတယ်ဒါအစင့်တဥပဒေသားရဲ့အနေထားပါအဲ့တော့ ဒီဥပဒေဒါအားနိုင်ငံဆန္ဒကဏ္ဍတွက်တဲ့နီးရေဘဝကဏ္ဍတွက်တဲ့နီးရေကိုမိဆွေတို့ကအရင်သိထားပါဗျ။ဒီတော့ဘယ်လိုတွက်ရသလဲဒါကိုကျွန်တော်အရင်ရှင်းပြပါမယ်။မရှင်းပြခင်ကျွန်တော်ဥမာအဖြစ်ဒါဒီမှာထားပြီးတော့တွက်ရမယ့်မူတက်ခ릿ကိုဥမာနာမည်အဖြစ်ကြော့ကြော့တရက်တလ1990ပြီးတော့မိတ်ကလေးအဖြစ်မော်မော်2ရက်2လ1990လို့ကျွန်တော်တို့ခဏနမူနာထားပြီးတော့တွက်ပါမယ်။ ဒါတကယ်အဆင်မမှောက်ဘူးเนาะဒါဒါကျွန်တော်ဥပမာပေးထားတာအဲ့တ e ော့နှလုံးသားစာနာခနဲတွက်တဲ့နီးကိုကျွန်တော်အရင်ပြောမယ်လွယ်ပါလေတွက်ရတာတွက်မဲ့နံပါတ်တွေထဲကသရတံပိုးတွေကိုကျွန်တော်တို့ဆွဲထုတ်ယူပါ့မယ်သရဆိုတာဟာ A E I O U ပြီးတော့ Y ကိုပြောတာပါဒီသရတွေကိုမိတ်ဆွေတို့ဒါအုံုံဆုံးထောက်ယူလိုက်ပါနံပါတ်ထဲကနေအခုကျွန်တော်တို့ကြော်ကြော်ဆိုတဲ့နံပါတ်ဆိုပါစို့ k y a w k y a w ဒါကြွက e ြော်ပေါ့เนาะအဲ့ဒီမှာကျွန်တော်တို့သရတွေဟာဘာတွေလဲကျွန်တော်ပြောခဲ့တယ် a e i o u y ဆိုတော့ဒီမှာ y ရယ် a ရယ် y ရယ် a ရယ်ပါတယ်ဒါကြောင့်ကြွကြော်ဆိုတဲ့နာမည်မှာ y a y a ဆိုပြီးတော့သရလေးလုံး ပါလာပါနဲ့လေးလုံးဆိုမယ်လို့2ရက်2ရက်ကြီးလိုက်ရအောင်တော့ဒါ၄လုံးပဲလို့ပြောလို့ရပါဒါမယ့်လို့နာမည်အစားဆုံးကိုကြီးလိုက်မယ်ဆိုရင် Y A Y A ဆိုစုပေါင်းလေးလုံးပါတယ်ဒါကိုအရင်ဆုံးကျွန်တော်တို့မှတ်ထားရမယ်အဲ့လိုတရတွေရလာပြီဆိုရင်ဒီဇ ਿਆ လေးကိုကြည့်ပါဒီဇ ਿਆ လေးကမိတ်ဆွေတို့ရလာတဲ့တရတံပိုးတွေကိုငန်းတံပိုးဖြစ်ဒါပြောင်းယူရမယ်ဇ ਿਆ လေးပါအဲ့တော့ကျွန်တော်တို့ဥပမာအရာကြွကြော်မှာ Y A a ye y ye a ye ၄လုံးရှိတယ်အဲ့တော့ y ရဲ့တန်ဖိုးဟာ9ဖြစ်ပါတယ် a ရဲ့တန်ဖိုးဟာ t ဖြစ်ပါတယ်ဆိုတော့ y a y a ဆိုတော့9 t 9 t လို့ကျွန်တော်တို့တွေ့ရတယ်အဲ့တော့အားလုံးကိုကျွန်တော်တို့တစ်လုံးနဲ့ဂျန်တဲ့ဂဏန်းအထိပေါင်းလိုက်မယ်ဆိုရင်ဒါ16ခုနှစ်ဂဏန်းပြင်ရပါတယ်ဒါကြောင့် จจโอဆိုတော့ name shin ရဲ့နှလုံးသားစာနာကဏန်းဟာခုနှစ်ကဏန်းဖြစ်ပါတယ်ဒီသင်မိတ်ဆိုလို့နားလဲမလားမသိဘူးဒါဆိုရင်ကျွန်တော်တို့ momo တွေ့ကြည့်အောင် m a w a e w momo အဲ့ဒီမှာတရတွေဟဟောဒီ a ဆိုတော့နှလုံးအောင်ပဲတွေ့ပါလေဒါကြောင့် momo ရဲ့ ตร่าริหา A A 0น0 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 ဒီတော့မတူညီဘူးလို့ကျွန်တော်တို့ဒါသုံးသက်လို့ရပါတယ်အကိငယ်ကတူရက်နဲ့ခွန်ကိုကလည်းခွန်ဆိုရင်တော့ဒါတူတယ်ဗော။တူရက်လည်းနှိကိုကလည်းနှိဆိုရင်တော့တူတယ်ဗော။ကိုကခွန်နဲ့နှိဆိုတော့ဒါမတူညီဘူး။မတူညီဘူးဆိုတော့ဒါဥပဒေတစ်အယကျွန်တော်တို့ကြာရှုံးသွားပါတယ်။အဆင်မပြေတော့ပါဘူး။ဥပဒေတစ်ထဲမှာပဲဘဝကနန်းဆိုတာပါပါတယ်။အဲ့တော့အဲ့ဒီဘဝကနန်းရဲ့တွက်ပုံလေးကိုလည်းကျွန်တော်မိတ်ဆွေတို့ကိုရှင်းပြထားအောင်မြဲဒါဟာနောက်ပိုင်း၄မှာနောက်ပိုင်းအစ်စင်၄မှာလိုလာမှာဖြစ်တော့ဒီကြောင့်မိတ်ဆွေတို့ဒီခုချိန်တွေကခါတိုင်းမှတ်ထားပါဗျ။ โบวากนันตွက်တယ်ဆိုတာလည်းတကယ်တော့မခက်ပါဘူးလွယ်ပါတယ်သူ့ရဲ့မွေးသက်ခေတ်ကိုအစာဆုံးချရေးပြီးတော့တစ်လုံးနဲ့ចန်တဲ့ငန်းဖြစ်အောင်ကျွန်တော်တို့ပေါန့်ပြစ်လိုက်ပါဥမာจょจょဟာဥမာပေးကျအရာတရက်တလား1990မှာမွေးတယ်လို့ကျွန်တော်တို့ဒါဥမာပေးထားတယ်အဲ့တော့ငန်းအားလုံးကျွန်တော်တို့ပေါန့်ကြည့်လိုက်တဲ့ခါမှာတစ်လုံးနဲ့ចန်တဲ့ငန်းဟာ၃ငန်းရပါတယ်ပြီးတော့จょจょရဲ့ ဘဝကဏန်းဟာ၃ကဏန်းဖြစ်ပါတယ်မုံမိုဦးကြတော့ကျွန်တော်ကဥမာ၂ရက်၂လ1990လို့ကျွန်တော်ကဒါဥမာပေးထားပါတယ်အဲ့တော့အားလုံးပေါင်းကြည့်လိုက်တဲ့ခါမှာ၅ကဏန်းရပါတယ်ဒါကြောင့်မုံမိုရဲ့ဘဝကဏန်းဟာ၅ကဏန်းလို့ကျွန်တော်တို့ယူဆလို့ရပါတယ်ဒီမှာလည်းပဲကျွန်တော်တို့ဒါဘဝကဏန်းချင်းပေါ့နော်တူညီရလားလို့ကျွန်တော်တို့စမ်းစစ်ကြည့်တဲ့ခါမှာမတူညီကြအောင်တွေ့ရပါတယ် ဘာကြောင့်လဲဆိုတော့တရယောက်က၃ခနဲတရယောက်က၅ခနဲအကယ်၍တရယောက်က၃ခနဲတဲကွက်လည်း၃နန်းဆိုရင်တော့တူညီတယ်ပေါ့တရယောက်က၅ခနဲတရယောက်လည်း၅ခနဲဆိုရင်တူညီတယ်ဘုခုကတော့တူညီမှုမရှိပါဘူးဒါကြောင့်အဆင့်၁ဥပဒေသားအရာခနန်းချင်းမတူညီတဲ့အတွက်ကြောင့်ဒါခနန်းတွေရဲ့တုံ့ခံမှုချင်းស្ဝိုင်းချင်းဟာမတူညီပါဘူးဒီအတွက်ကြောင့်ဒါအဆင့်၁ကြာရှုံးပါလေဒါဆိုရင်ကျွန်တော်တို့အဆင့်1ကိုကျွန်တော်တို့တွေ့ကြည့်ရအောင်အဆင့်1ကကြာတော့စုံခနန်းမှာခနန်းအရာသဘောတူညီမှုလိုက်ဖက်မှုဆန့်ကျင်မှုတွေကိုဖော်ပြတာပါ တူညီနေမယ်ဆိုရင်သဟာစာလာကြတဲ့ဇုံတွဲလို့သတ်မှတ်နိုင်ပါတယ်။စုံကနဲမှာကလည်းနှမျိုးကြည့်လို့ရပါတယ်။ပထမ2မျိုးကနာမည်အားလုံးပေါင်းချင်းကနေရလာတဲ့ဒါကัญမာကနန်းချင်းရှင်ကြည့်တဲ့သဘောရယ်။ပြီးတော့မိုးတက်ကိကနေပေါင်းလို့ရလာတဲ့ဘွားကနန်းချင်းရှင်ကြည့်တဲ့သဘောရယ်ဖြစ်ပါတယ်။အဲ့တော့ဟိုကျွန်တော်တို့နှမျိုးလုံး ਨੇ တွေ့ကြည့်မယ်။အဲ့တော့ကျွန်တော်တို့လက်တွေတွေ့ကြည့်အောင်။ဥမအားဖြင့် K Y A W J O အဲ့တော့ จอตะလုံးเนี่ยเป็จเนาะอิญไปไล่มั้ยจเนาะนามแหลเลนี่2လုံးแทบไปท่าแล้วจองด่าจู่ตั่วไล่แล้วทีจอตะလုံးแทบตั่วผู้อ่ะไม่แค่ดออูอဲร่อฮอรี่มาเคนี่กะนะวายคนนี่กะนะเอติกะนะดับวูงากะนะอဲร่อ2.15เนี่ยจเนาะป้องไล่แม้สุ้ยตะလုံးจิแท้จันน่ะกะนะหา 6กะนันได้ပါတယ်အဲ့တော့จょจော်လို့ဒါနှလုံးပေးထားလို့ကြောင်းဒါ6 6ပေါင်း10 3ခန်းနဲ့ရပါတယ်အဲ့တော့จょจော်ဆိုတဲ့ခန်းဟာအလုံးပေါင်းလိုက်တဲ့အနေထားအရာ3ခန်းတစ်လုံးထဲသာจําပါတယ်ဒါကြောင့်จょจော်ရဲ့ကัญญမာခန်းဟာ3ခန်းဖြစ်ပါတယ်မင်းစုနားလဲမလားမသိဘူးဒါ20ရတော့ဒီတိုင်းလေးပါပဲဒါဆုကျွန်တော်မမောအောင်တွက်ကြည့်အောင် M E W M E W momo เอ e ้อ M 2กนันဖြစ်ပ no? e, ါလေဒါ2ပါเนาะပြီးတော့ ma, ha, A 1กนันဖြစ်ပါလေပြီးတော့ W 5กนันဖြစ်ပါလေဒါဆွင့်อ ालो ป้องจี้ไล่ได้คําตะလုံးเนี่ยจันได้กนันหา1กนันဖြစ်ပါလေအဲ့တော့ momo ရဲ့ကัญญမကนันหา1กนันဖြစ်ပါလေအဲ့တော့ဥပ္ပဒေ1 တို့မဟုတ်အစစ်နှစ်အရာကျွန်တော်တို့သိရမှာကစုံကနတ်မကနဲသဘောထားချင်းတူညီရဲ့လားလို့ကျွန်တော်တို့ကြည့်ကြည့်ရမယ်။ကြိုကြော်ဟာကัญမာကနတ်သုံးကနတ်ဖြစ်ပြီးတော့မကနတ်ဖြစ်ပါတယ်။မုံမောကတော့ကัญမာကနတ်နှစ်ကနတ်ဖြစ်ပြီးတော့စုံကနတ်ဖြစ်ပါတယ်။စုံနဲ့မှတတ်တတ်စီဖြစ်နေပါတယ်။မကနတ်မျိုးစားနဲ့မှမပါပါဘူး။မကနတ်ချင်းလည်းမတူညီပါဘူး။စုံကနတ်ချင်းလည်းမတူညီပါဘူး။တစ်ယောက်ကစုံတစ်ယောက်ကမဆိုတဲ့ပုံစံမျိုးဖြစ်နေပါတယ်။ဒီအတွက်ကြောင့်ဒါအစစ်နှစ်အရာ ဒီဥပဒေဒါကြာရှုံးပါတယ်ဒါမအောင်မြင်ပါဘူးဒါဆိုရင်ကျွန်တော်တို့ဘဝကနန်းအရာလေကျွန်တော်တို့ကြည့်ရအောင်စစောကကျွန်တော်တို့ရှားထားတဲ့ဘဝကနန်းကကြိုကြော်ဟာ3မမော်ဟာ9ဒါဆိုရင်ကြိုကြော်ဟာ3ကနေဖြစ်တဲ့တွဲကြောင်ဘဝကနန်းဟာ3ကနေဖြစ်တဲ့တွဲကြောင်မာကနန်းဖြစ်ပြီးတော့မမော်ဟာဘဝကနန်း9ကနန်းဖြစ်တဲ့တွဲကြောင်မာကနန်းပြန်ဖြစ်ပါတယ်ဒါဆိုတော့မာကနန်းကြီးပဲတူညီနေတဲ့တွဲကြောင်ဥပဒေသားနှစ်နဲ့ဒါကမ့်နေတယ်လို့ပြောရမှာပါဒါဆိုရကြာတဲ့ဇုံတွဲလို့ကျွန်တော်တို့ ဒါမှတ်ချင်လဲမှတ်ထားလို့ရပါတယ်။ဒါပေမဲ့ပိုးပြီးတေကြောင်ကျွန်တော်တို့ဟာဥပဒေသုံးရထပ်မှတ်ပြီးတော့စစ်စစ်ရပါမယ်။အဲ့တော့အဆင့်၃လောအဆင့်၃ကတော့ဒါအဆင့်1ကိုပြန်ပြီးတော့ထပ်မှတ်စစ်စစ်ပေးတဲ့သဘောဖြစ်ပါတယ်။ကညမာကဏန်းချင်းတူညီမှုရှိမရှိကိုကျွန်တော်တို့ထပ်မှတ်ပြီးလိုကြည့်ပေးရပါတယ်။အဲ့ဒီကဏန်းချင်းတူညီနေမဲ့ဆိုရင်အပြန်လှန်စိတ်ဝင်စားမှုရှိပြီးတော့လှုပ်ရှားဆောင်ရွက်မှုချင်းမာလည်းပဲတူညီနေမှာဖြစ်တဲ့အတွက်ဘဝမှာပြုရှင်ရပါလိမ့်မယ်။ အဲ့တော့ကញ្ញမာကဏန်း20ရဲ့ကျွန်တော်စစောတွက်ပြပြီးပြီဆိုတော့ဒါအထူးထပ်ပြီးတော့တွက်ပြစရာမလိုတော့ဘူး။နာမည်အကုန်လုံးဒါကဏန်းတန်ဖို့ပြောင်းလိုက်လည်းသဘောပါပဲ။အဲ့တော့ကြွကြော်ဟာ3ကဏန်းပါကျွန်တော်တို့စစောတွက်ပြထားတယ်။မော်မော်ဟာ1ကဏန်းပါ။ဒီတော့ဒီကဏန်းချင်းတူညီတယ်လားလို့ကျွန်တော်တို့ကြည့်လိုက်တဲ့အခါမတူညီပါဘူး။မတူညီဘူးဆိုတော့ဥပဒေသား3ရလည်းကျွန်တော်တို့ကြာဆုံးတွက်ပြန်ပါတယ်။အဲ့တော့ဥပဒေသား4ကိုကျွန်တော်တို့ထပ်ပြီးတော့တွက်ကြည့်ရအောင်။ဥပဒေသား4တနည်းအားဖြင့်အစဉ်4ပေါ့နော်။အဲ့တော့ အစင့်လေးဒီစင့်ရလဲပဲထပ်ကကျွန်တော်တို့ပြောခဲ့တဲ့ဒီအစင့်မျိုးပဲထပ်မှတ်ပြီးတော့အတည်ပြုတဲ့အစင့်ဖြစ်ပါတယ်။ဘဝကနန်းတူညီမှုရှိမရှိကိုကျွန်တော်တို့ထပ်ပြီးတော့စစ်ဆေးတဲ့သဘောပါ။ကျွန်တော်အစင့်တည်းမှာတော့ဒါဘဝကနန်းတူညီမှုရှိမရှိဆိုတာစစ်ဆေးခဲ့ပါတယ်။သို့တို့လေဒီမှာလဲထပ်ပြီးတော့ဒါ confirm ပေါ့နော်ပြန်လုပ်တဲ့သဘောပါ။ပြန်ပြီးတော့အတည်ပြုတဲ့သဘောပါ။အဲ့တော့ဘဝကနန်းချင်းတူညီနေသလားထပ်မှတ်ပြီးတော့စစ်ဆေးကြည့်ပါ။တူညီနေတယ်ဆိုရင်တော့စီးပွားရေးတွေလူမှုရေးတွေရည်တိကျတဲ့အပြန်လန်အပြစ်မို့နော်ဒါလေးလာမှုတွေတူညီတာတွေ နောက်တစ်ခုကအဋ္ဌဉဏ်ကြီးတူညီတာတွေစတာတွေကိုဖော်ပြပါရတယ်။အဲ့တော့အစစ်တက်မှကျွန်တော်တို့ဒါစစ်ဆေးခဲ့တဲ့အနေထားမှာကျွန်တော်တို့မတူညီဘူးလို့ကျွန်တော်တို့သိရပြီ။ဘဝကဏန်းချင်းမတူညီဘူး။ဒါဆိုရင်ဒီဥပဒေတာ၄အရာလည်းပဲဒါအစစ်မပြနိုင်ဘူးလို့ကျွန်တော်တို့ပြောလို့ရပါပြီ။ဒါဆိုရင်ကျွန်တော်တို့ဥပဒေတာ၅ကိုဆက်ပြီးတော့တွက်ရပါတော့မယ်။ဒါကြောင့်ဥပဒေတာ၅တနည်းအားဖြင့်အစင်၅ကိုတွက်အောင်။အစင်၅ဆိုတာတခြားမဟုတ်ဘူး။ပြီးကြတဲ့အစင်၄ကိုပဲကျွန်တော်တို့ကမအားလို့လဲဆိုတော့ဓာတ်အုပ်စုတွေပြန်ပြီးတော့ သတိစရာတဲ့ဘောပါဓာတ်အုပ်စုဆိုတာကတော့ကျွန်တော်ဒါပြောပြရရင်1 5 9ဟာရေအုပ်စုပါ2 4 8ဟာမိအုပ်စုပါ3 6 9ဟာလေအုပ်စုဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကัญမာကနန်းအရာအရင်လေ့လာကြည့်အောင်ကัญမာကနန်းကတော့မိတ်ဆွေတို့ဒါကျွန်တော်စစောကတွေ့ပြပြီးပြီမို့လို့ထပ်ပြီးတော့မတွေ့ပြတော့ဘူးမိတ်ဆွေတို့ဒါနားမလဲလို့ဆိုရင်ဒီဗီဒီယိုဖိုင်ကိုတစ်ခေါက်လောက်ပြန်ပြီးတော့ဒါနှာထောင်ကြည့်ပါ ကြ ism ism ိ time, Sadly, them, time, ုကြောဟာကัญမာကနန်း3ဖြစ်ပြီးတော့လေးတက်ဖြစ်ပါတယ်။နောက်ကြောင့်လဲဆိုတော့369ဟာလေးတက်ဖြစ်လို့ပါ။မမိုဟာကัญမာကနန်း2ဖြစ်ပါတယ်။မိတက်ဖြစ်ပါတယ်။26ရှိဟာ2အုပ်စုဖြစ်လို့ပါ။အဲ့တော့ကัญမာကနန်းအရာတယောက်ကလေးတက်ဖြစ်ပြီးတယောက်ကမိတက်ဖြစ်တဲ့လူတို့ကြောင်းဓာတ်အုပ်စုချင်းမတူညီဘူးလို့ကျွန်တော်တို့ပြောလို့ရပါတယ်။ဒီလိုပဲဘဝကနန်းအရာလေးလာကြည့်မယ်ဆိုရင်ကြိုကြောဟာဘဝကနန်း3ဖြစ်ပြီးတော့လေးတက်ဖြစ်ပါတယ်။ မမေ S <S ာဟာဘဝကနန်း9ဖြစ်ပြီးတော့ရေဓာတ်အုပ်စုဖြစ်ပါတယ်ဒီမှာလည်းပဲဓာတ်အုပ်စုမတူညီတော့တွေ့ရပါတယ်ဒါဆိုရင်ကျွန်တော်တို့နှလုံးသားဆန္နာကနန်းအရာလေးလေးလာကြည့်အောင်ကြွကြွဟာနှလုံးသားဆန္နာကနန်း9ရေဓာတ်ဖြစ်ပြီးတော့မမောဟာနှလုံးသားဆန္နာကနန်း9မိဓာတ်ဖြစ်နေပြန်ပါတယ်ဒီတော့ဓာတ်ချင်းမတူညီတဲ့အတွက်ဥပဒေသား9အရာဓာတ်အုပ်စုညီညွတ်မှုမရှိပြန်ပါမဟုတ်ဒါကြောင့်ဥပဒေသား6ရာထပ်မှန်ပြီးကျွန်တော်တို့စစ်ဆေးဖို့လိုအပ်ပါလိမ့်မယ်အဲ့တော့အစိတ်6ကိုသွားအောင် อุบิดา6เส้น6บ่เนาะดีเส้นก็တော့ကျွန်တော်တို့ประมาณตรวจหาได้สิทธิ์นี้เท่าปูล้วก็ทําอาเยจี้ပါတယ်အပိတကဏန်း data မဟုတ်လဲဘဝပန်းနိုင်ကဏန်းလို့ကျွန်တော်ก็တော့นํามาปี้ทาပါတယ်အဲ့ဒီกนันจင်းตูมูเรารู้ยังสงစစ်ဆေးရပါမယ်တွင်นี้ก็တော့လွယ်ပါတယ်ဘဝกนันရယ်ကัญญမာกนันရယ်နှစ်คู่ป้องလိုက်ရင်ရပါတယ်ဥပမာအဖြစ်จょจょဟာကัญญမာกนัน3ရခဲ့ပါတယ်ဘဝกนันဟာလည်း3ဖြစ်ပါတယ်အဲ့ဒီနှစ်คู่ป้องလိုက်လည်းဆိုရင်ဘဝปန်းနိုင်กนัน6ရပါ မမော်ဟာကញ្ញမာကဏန်း2ဘောကဏန်း5ရခဲ့တဲ့အတွက်ကြောင့်ပေါင်းလိုက်ရင်ဘောကပန်းနိုင်ကဏန်း9ရပါမယ်အဲ့တော့တယောက်က6ရပြီးတော့တယောက်က9ရတယ်ဆိုတော့ငဏန်းချင်းဟာတူညီမှုမရှိပြန်ပါဘူးစုံကဏန်းမကဏန်းအရာလဲတူညီမှုမရှိပြန်ပါဘူးဓာတ်အရာလဲလေဓာတ်နဲ့ရေဓာတ်ဖြစ်နေပြန်တဲ့အတွက်ကြောင့်ဓာတ်အုပ်စုလဲမတူညီပြန်ပါဘူးဒါကြောင့်ဥပဒေသား6ရလဲအစဉ်ပြေးနိုင်ပါဘူးကြာရှုံးပါတယ်ဒီတော့ဥပဒေသား9ရအလှအပပေါ်တရားတွေကိုကျွန်တော်တို့ထပ်ပြီးတော့ဆစ်ဆဲပြီးလို့ပါတယ် အဆင့်9မှာအလှတော်ဘုရားတရားကိုကျွန်တော်တို့ဆန်းစစ်တယ်ဆိုတဲ့နေရာမှာကញ្ញမာကဏ္ဍဘဝကဏ္ဍနှလုံးသားဆန္ဒကဏ္ဍစတဲ့ကဏ္ဍတွေနဲ့လည်းကျွန်တော်တို့စစ်ဆေးပြရမှာပါ။ဒါပေမဲ့လို့ကျွန်တော်ကတော့လောလောဆယ်မှာအဆင့်6ကနေပြီးတော့ရလာတဲ့ဘဝပန်းနိုင်ကဏ္ဍအရာပဲကျွန်တော်စစ်ဆေးပြသွားတော့မယ်။ဒီနေရာမှာဘဝပန်းနိုင်ကဏ္ဍကိုနှမူနာထားပြီးတော့ကျွန်တော်ဘာလို့စစ်ဆေးပြရတယ်ဆိုရင်ဒါဒီပရိုဖိုင်ကိုတအားရှည်သွားမှာဆိုလို့ကျွန်တော်အနေနဲ့ဒါနှစ်ချုတ်လိုက်တဲ့သဘောပါ။မိတ်ဆွေတို့ကတော့အသေးစိတ်ဒါကြာကြာနနာကျွန်တော်ပြောထားသလိုစစ်ဆေးပြပါ။အဲ့တော့အရေးအုံဆုံး အလှော်လေးတွေရဲ့သဘောကိုကျွန်တော်အရင်ရှင်းပြပါမယ်။တစ်ကနန်းရဲ့ရှစ်ကနန်းရာစိတ်အလှော်ကိုကိုစားပြုပါတယ်။လေးကနန်းနဲ့ငါးကနန်းဟာရုပ်အလှော်ကိုကိုစားပြုပါတယ်။နှစ်ကနန်း၊သုံးကနန်း၊၆ကနန်းဟာနှလုံးသားခံစားမှုအလှော်ကိုကိုစားပြုပါတယ်။၇ကနန်း၊၉ကနန်းဟာဝိညာဉ်အလှော်ကိုကိုစားပြုပါတယ်။ကြွကြွဟာဘဝပန်းတိုင်ကနန်း၆ဖြစ်တဲ့အတွက်နှလုံးသားခံစားမှုအလှော်ဖြစ်တယ်လို့ကျွန်တော်တို့ဒါတည်ထားပါမယ်။သူ့ရဲ့ချင်းချင်းဟာအုံနောက်ကနေလာတာမျိုးမဟုတ်ဘဲနှလုံးသားကနေလာတဲ့သဘောမျိုးဖြစ်ပါတယ်။ ဒီလိုလူမျိုးအတွဲရုပ်အလှဝိညာဉ်အလှတွေနဲ့အိမ်အောင်ပြုတ်တင်ပါတယ်ခုမမော်ကဘောပန်းနိုင်ငံခုနှစ်ရထားတဲ့အတွဲဝိညာဉ်အလှဖြစ်ပါတယ်ကြော်ကြော်နဲ့ဖူးစာဖတ်လို့ရပါတယ်ဒါတော့အဲ့လက်ချက်ပြန်ပြီးသုံးတက်လိုက်လည်းဆိုရင်ကြော်ကြော်နဲ့မမော်ဟာအဆင့်1အရာအဆင့်မပြေနိုင်ပါဘူးအဆင့်2အရာအနေငယ်ကောင်းပါတယ်အဆင့်3အဆင့်၄အဆင့်၅အဆင့်6အရာအဆင့်မပြေနိုင်ပါဘူးအဆင့်7အရာတော့ကောင်းအားရှိပါတယ်ဒါတော့လက်တွေ့အဖြေရဒီကြော်ကြော်နဲ့မမော်ဟာ တကယ်တော့အိမ်ောင်ပြုတ်လို့မရပါဘူးဥပဒေတည်းအရစိတ်ချင်းသဘောချင်းတူညီနိုင်မှုမရှိနိုင်ဘူးလို့ကျွန်တော်တို့ဒါယူဆလို့ရပါတယ်ကံမကောင်းရင်အိမ်ောင်ပြုတ်ကိုသွားတဲ့အချိန်ဖြစ်သွားနိုင်ပါတယ်ပြီးတော့ဘောဝပန်းနိုင်ကနဲနဲ့ကัญမာကနန်းဟာ9တို့8တို့6တို့ဆိုတဲ့အုပ်စုတစ်ခုထဲမှာဖြစ်နေခဲ့ရင်လေအိမ်ောင်ပြုတ်လို့မရဘူးလို့တာဥပဒေသားတခုကိုမှတ်ထားပေးပါဥပမာဘောဝပန်းနိုင်ကနဲ6ရထားတဲ့သူဟာကัญမာကနန်း9နဲ့လက်ထပ်မယ်ဆိုရင်꽌ကွာဖို့ခွဲခွာဖို့အကြောင်းလေးဖန်လာတတ်လို့ပါ ခုက no an ျ means, so so ွန်တော်ပြောခဲ့တာတွေကခနန်းပင်နေနီလိုင်းရာဖြစ်ပြီးတော့ထပ်မံတွက်ကြည့်ဖို့အတွက်အဆင့်၄အများကြီးကြံပါသေးတယ်ဒါပေမဲ့အာမံလူတွေအတွက်ဒီအဆင့်90ဟာတင့်တော်ပါတယ်ဒီ90မှာ90လောက်ပဲမေးစုတော့ဒါအဆင်ပြေနေမှာဆွေးမယ်ဒါအိမ်အောင်ပြုတ်လို့ရပါ ಬಿ ပြုတ်ခဲ့မှဆွေးလည်းအဆင်ပြေပြေနဲ့ဟိုအောင်မင်းအောင်ပေါက်ဆက်နိုင်တွင်ရှိပါလိမ့်မယ်ဒီလိုပဲနတ်ခတ်ပညာအရဇာတာနှစ်ဆောင်ကိုတိုက်ဆိုင်စစ်စစ်ပြီးအိမ်အောင်ပြုတ်သည်မပြုတ်သည်စသည်ဆုံးဖြတ်နိုင်တွင်ရှိပါသေးတယ်အနေငယ်ရှုပ်ထွေးတဲ့အတွက်ကျွန်တော်လောလောဆယ်တော့မရှင်းပြသေးပါဘူး လက်ကပညာရဆစစေ့ကျင်နေဆိုရင်မိမိမှာအတက်ဖွဲထားပြီးသားဇာတာတွေရှိနေရမှာဖြစ်ပါတယ်ဒီဘက်ခေတ်မှာတော့ဇာတာတွတ်ဖို့ကမခက်ခဲတော့ပါဘူးဒါယူဆတတ်ဖို့ပဲလိုတာပါလက်ကပညာကကိုတော့ကျွန်တော်ခဏတစ်ခုအနေနဲ့နောက်မှတီးတန့်လုပ်ပေးပါဦးမယ်လောလောဆယ်တော့ကျွန်တော်ဒီဖရိုင်ကိုတအားရှည်သွားအောင်ဆိုးတဲ့အတွက်ကြောင်းဒါကျွန်တော် niche ထုတ်လိုက်တာပါမဲစလို့ဒီလောက်ဆိုရင်နားလည်းမလို့ထင်ပါတယ်လုံးဝဗေဒင်ပညာအခြေခံမရှိသေးတဲ့သူတွေကိုကျွန်တော်ဒါရည်ရွယ်ပြီးတော့ရှင်းပြပေးခဲ့တာပါအယူအဆတွေလေးနှစ်မှုရှိသွားခဲ့ရင်လည်းနားလည်ပေးပါဒီကလေးအယူအဆတွေလေးနှစ်မှုမရှိဘူးလို့ထင်ရှိရင်လည်းနားလည်ပေးပါ တက်နိုင်သေးကျွန်တော်နားလည်လွယ်အောင်တော့စက္ကလုံးတွေကိုအုံထုံးတွေကိုဒါလွယ်လွယ်လေးနဲ့ရှင်းပြပေးထားပါတယ်အဆင်ပြေတာရှိရင်လည်းပဲပေးဆီတို့ဒီဗီဒီယိုဖိုင်အောက်မှာကွန်မန့်တွေ bari ခြံခဲ့လို့ရပါတယ်ကျွန်တော်အချိန်ရရင်ရတယ်လို့မေးဆီတို့ပြန်ပြီးတော့ဖြေရှင်းပေးပါမယ်ကဲအားလုံးပဲမင်္ဂလာရှိကြပါစေ